အချမ်းဖက်စစ်တပ်ဟာနှိမ့်စင်တဲ့အမျှတစတစပြိုလဲပျက်စီးလာနေပါပြီ။တပ်ပြက်ဖြစ်တဲ့အဆုံးသတ်ညီကုန်းကိုလည်းဥတီနေပါတယ်။ဒီချိန်မှာချမ်းဖက်စစ်တပ်ဟာတော်လိုင်းအင်အားစုတွေကြားမှာလူမျိုးရေးဘာသာရေးနဲ့သွေးခွက်တက်ရှုံမှုတွေကိုလည်းအဆက်မပြတ်လှုပ်ဆောင်နေပါတယ်။ဒါအပြင်ယခင်ကလူငယ်တွေကိုအတင်းအာရမစစ်သားစုဆောင်းခြင်းကနေယခုဆိုရင်ချမ်းဖက်စစ်ကောင်စီဟာချမ်းဖက်မှုတိုက်ဖျက်ရေးအဖွဲ့ဆိုပြီးဖွဲ့ကအသက်35နှစ်ကနေအသက်65နှစ်အထိပြည်သူတွေကိုစစ်မှုထမ်းဖို့အတင်းအာရမစုဆောင်းတဲ့အစီအစဉ်ကိုစတင်ဖော်ဆောင်လာတာလည်းတွေ့ရပါတယ်။ဘာကြောင့်ဒီလိုဥပဒေတွေကိုအကြမ်းဖက်စစ်တပ်ကခုချိန်မှာထုတ်ပြန်ရတာလဲ။လူမျိုးရေးဘာသာရေးသွေးကွန်းတက်ရှုံမှုတွေကိုစင်စက်မပြတ်ဘာကြောင့်လှုပ်ဆောင်နေလဲ။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ဒေါက်တာတေဇာဆန်းကိုကျွန်တော်တို့ PPTV ကအခုလိုဆက်သွယ်ပေးမြန်းထားပါတယ်။ကိုရီးယားမင်္ဂလာပါခင်ဗျာအခုလို PPTV ကိုကျွန်တော်တို့အင်တာဗျူးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်ကလည်းကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဟိုပထမဆုံးပေါ့နော်အခုရပိုင်းလေးမှာပဲကျွန်တော်တို့ဒီ MPI PDF ကထုတ်ပြန်လိုက်တဲ့ဗီဒီယိုလေးတစ်ခုတွေ့ပါတယ်တကယ်ကိုကျွန်တော်တို့အတွက်ပေါ့နော်တကယ်အိမ်ပြန်မဲ့လမ်းတွေနီးလာပြီဆိုတော့ခံစားမှုမျိုးရပါတယ်အထူးသဖြင့်ကတော့ကိုရီးယားကလည်းဒါမန္တလေးသားကြီးဆိုတဲ့ကကြတော့ကိုရီးယားကတော့ပို့ပြီးတော့နီးကပ်လာပြီလို့တော့ခံစားမိတယ်ပေါ့ကိုရီးယားရဲ့ခံစားချက်ကိုလည်းသိကြပါတယ်ဗျာဟုတ်ဟုတ်ကဲ့ပါခင်ဗျာမှန်ပါတယ်ဟုတ်တာเนาะအခုဆိုရင်ဒါတနိုင်ငံလုံးเนาะပြည်တွင်းပြည်ပပြည်သူအားလုံးကကျွန်တော်တို့ဒေါ်လာကြီးလိုက်ရင်းကတလိုင်းပြီးတလိုင်းဆိုတော့ရှေ့ကိုတိုးတက်လာတယ်ပေါ့ဗျာတို့တပြည့်တော်တာเนาะအခုလက်ရှိတာရှမ်းမန်းစစ်စင်ရေးဆိုတဲ့ကျွန်တော်တို့ခေါ်ကြတဲ့ကျွန်တော်တို့เนาะကျွန်တော်တို့မြေပြန်သားတွေအတွက်ဆိုရင်တော့ဒါမန္တလေးသားတွေအတွက်မန္တလေးအိမ်ပြန်လာเนาะပို့ပြီးတော့ဒါเนาะနှီးကပ်လာပြီเนาะကျွန်တော်တို့ဒါပြည်တော်ဝင်ချင်းနှီးပြီဆိုတော့ခံစားချက်ကတော့ဒါပို့ပြီးတော့အားလုံး gain to เนาะခံစားပြီးမှာဖြစ်ပါတယ်ဒီနေရာမှာအဓိကပြောချင်တာတော့ရှိတယ်ဗျာကျွန်တော်တို့ကဒီဒေါ်လာကြီးကိုလုတ်တဲ့ခါမှာခံစားချက်နဲ့ရင်မကောင်းဘူးเนาะကျွန်တော်ခံယူချက်နဲ့လည်းလုတ်နေကြတာလုတ်ခဲ့ကြတာဖြစ်ပါတယ်ဘလို့ခံယူချက်ကျွန်တော်တို့အဆုံးထိသွားမယ်ဓာတ်ရုပ်ပန်းတိုင်ထိခြိတက်မယ်ဘာဒီဘလောက်ပဲခက်ခဲပါတယ်ကျွန်တော်တို့ဖြတ်တန်းမယ်ဆိုတော့ခံယူချက်နဲ့လည်းခြိတက်ခဲ့လို့အခုလိုအခြေအနေတစ်ခုကိုကျွန်တော်တို့ကြောက်လာတယ်အလားတူနောက်ထပ်အင်မတန်အရေးကြီးတာကအခုကျွန်တော်တို့ဒေါ်လာကြီးရဲ့အတီးအပွင့်တွေရလက်တည်သည်ဒါဥမာဒါရှမ်းမန်းစစ်စင်ရေးဆိုတာလည်းပဲမန္တလေးသားတွေမန္တလေးကိုပြန်ဖို့ဆိုတာတက်ကျွန်တော်တို့တိုင်းသူပြည်သားအားလုံးကိုအိမ်ကိုပြန်နိုင်ဖို့ဖြစ်ပါလေခင်ဗျအဲ့တော့မန်လေးသားတွေလည်းမန်လေးကိုပြန်ကြရမှာဖြစ်တော့တနိုင်ငံလုံးရန်ကုန်သားတွေလည်းရန်ကုန်ကိုပြန်နိုင်သတိပြုရင်တော့ကိုအိမ်ကိုမိသားစုစီနော်ကိုပြန်ကျင်တဲ့ခရီးကိုလွတ်လွတ်လပ်လပ်အပေါ်ပါပါပြန်နိုင်ဖို့ရာအတွက်အားလုံးရဲ့အိမ်ပြန်လမ်းလည်းဖြစ်တယ်ဆိုတော့ပြောကျင်တယ်ဒီအချင်းလေးရောက်ခဲ့တာကလည်းပဲကြတိုင်းတပီလုံးဗျာပြည်တွင်းရင်မကဘူးပြည်ပရောက်နေတဲ့နော်ပြည်သူအားလုံးရဲ့အတူလက်တွဲမှုချိတ်ဆက်မှုပူးပေါင်းဆောင်ရွက်မှုတွေနဲ့အတူတူကျွန်တော်တို့ချီတက်ခဲ့တာဖြစ်တဲ့အတွက်ဒီလိုအချင်းလေးကိုရောက်ခဲ့တာဒါတော့အဓိကချုပ်ပြောကျင်တာတော့အားလုံးရဲ့အိမ်ပြန်လမ်းခရီးဖြစ်ပါတယ်လို့ဟုတ်ဟုတ်ကဲ့ပါဟိုနောက်တစ်ခုမေးချင်တာကလေအခုရဲ့ပိုင်းမှာဒီအကြမ်းဖက်စစ်တပ်ရဲ့ဒီအပြိုးသားရေးအဖွဲ့တွေကရောနောက်ကြံတဲ့ဒီ lobby တွေပေါ့နော်အဲသူတို့တွေအားလုံးကအခုရဲ့ပိုင်းမှာဆိုရင်ဒါလူမျိုးရေးဘာသာရေးပေါ့နော်အဆရှိတဲ့ဝါရမိုင်းတွေအမျိုးမျိုးဒီတိုက်နေတာလည်းတွေ့ပါတယ်နောက်တစ်ခါအကြမ်းဖက်စစ်တပ်ကရဲ့ဒီဥပဒေတစ်ခုထုတ်ပြန်တာကိုလည်းတွေ့ရအဲ့ဒါပါလဲဆိုအကြမ်းဖက်မှုတိုက်ဖျက်ရေးဆိုတဲ့ဥပဒေပေါ့နော်အဲ့တော့အရင်ကတော့ဒီလူငယ်တွေကိုပဲအတင်းအာရမစစ်သားစုဆောင်းတာမျိုးပေါ့အခုဒီအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေဖွဲ့ပြီးတဲ့နောက်ပိုင်းမှာတော့အသက်35 65ဆိုတော့ဒါဟိုဘဲအရွယ်ကိုမဆိုလူကြီးခေါ်မယ်ဆိုတဲ့ပုံစံမျိုးဖြစ်လာဒီပေါ်မှာဟိုကိုလီဇာဆန်းအမြင်နဲ့သိကြပါတယ်နောက်တစ်ခုကပြည်သူတွေရောအဲဒီကိစ္စနဲ့ပတ်သက်လို့ကိုလီဇာဆန်းဘယ်လိုအတိပေးချင်ပါလဲခင်ဗျာဟုတ်ဟုတ်ပါတယ်အဲ့တော့ဗျာတကယ်တော့ပြောရရင်စည်ရေးစည်ရာဆိုတာကဟိုကျွန်တော်တို့ဒီအကြမ်းဖက်မအားလစေအောင်စုဒီတာတခုတည်းသောအာတာချက်လို့တော့ပြောရမှာပေါ့နော်ကျွန်တော်လွန်ခဲ့တဲ့3နှစ်ကျော်4နှစ်ကဆိုရင်ကျွန်တော်ပြန်စဉ်းစားကြည့်ကြပါ2021နော် March April မှာကျွန်တော်တို့ဒါခုခံတွန်းလှန်စစ်အတွက်ကဆိုကျွန်တော်တို့မှာလာတူမီလက်လုတ်ကလွဲပြီးဘာမှမရှိဘူးခဲ့နော်တူမီလက်လုတ်တော့နေရာဒေသတော်တော်များများကအစ်စ်အိတ်ကြမှာပြန်ပြီးတော့ဟိုထုတ်လုပ်ရတယ်ဆိုတာမျိုးပေါ့ဗျာအဲ့လိုအခြေအနေတွန်းရင်လာချေမဲ့လက်မဲ့ချေပလာလက်ပလာကစခဲ့တဲ့ခုခံစစ်ကအခုအချိန်3နှစ်4နှစ်ဆိုတဲ့အချိန်တိုလေးတစ်ခုအတွင်းမှာအခုလိုအခြေအနေကြီးပေါ်ပြเนาะကျွန်တော်တို့ရောက်ခဲ့တယ်အဲ့တော့ပြောချင်တာကစေယုတ်စုအနေနဲ့သူတို့ရဲ့တခုတည်းသောအာသာချက်ကိုပြောနေတဲ့စည်ရေးစရာမှာတောင်မှအရှုံးကြီးရှုံးအလဲကြီးလဲအကွဲကြီးကွဲနေတယ်ဆိုတာအင်မတန်သိတာဒီအခြေအနေမှာတော့ဒါဒင်းတို့တခုတွေတော့လောက်တက်တဲ့ဟာထုံးစံတိုင်းပေါ်ပြအတင်းအာဓမ္မတာစစ်သားကောက်တယ်เนาะအဲ့ဒီစစ်မှုမထမ်းမနေရဆိုပြီးတော့เนาะဒါမတရားတဲ့เนาะဒါအမိန်အာဏာတွေနဲ့အတင်းเนาะအသက်30 session နဲ့35ဆိုပြီးတော့ဒါသူတို့ပြောတာပေါ့ကောက်တယ်ကောက်တော့သူတို့ဟာဒါလဲတဲ့အခြေအနေကောက်တာသူတို့မကောင်းဘူးဗျမကောင်းဘူးအဲ့ခါခုနောက်ဆုံးအစင်ရတော့ခုကျွန်တော်တို့ပြောနေတယ်ဒါပါလေပြည်သူလုံခြုံရေးနဲ့ပါလေအကြံဖက်နေနေဆိုဘာလို့လားမသိဘဲခေါင်းစဉ်နဲ့အကြီးကြီးတွေရှောက်တက်ပြီးတော့35နဲ့65ကြာဆိုတော့စဉ်းစားကြည့်35အောက်ကလည်း
အတင်းအားမှာစစ်မှုထမ်းရအောင်မယ်35 65ကြားလဲအခုလိုပေါ့နော်ဒါပါလေကျွန်တော်တို့အညာခေါ်တော့ပြူစောတိပေါ့ဗျာနော်ဒါနော်လောက်ရအောင်မယ်အာဓမပြူစောတိတောင်းဝင်ထမ်းအောင်မယ်ဆိုတော့သို့ကျင်တာတိုင်းသူမိသားအလုံးမလွတ်တော့ဘူးဒီအာဓမဖက်စစ်တန်ဖက်စစ်ရံဒါကြောင့်ကျွန်တော်တို့ကအမြဲတမ်းပြောပါတယ်ခင်ဗျာနော်ဒီကနေလဲကျွန်တော်ဒီနေ့ထပ်ပြီးတော့ဒါလူတို့ကိုတင်ပြလိုပါတယ်ဒီအာနာရှင်စနစ်ဒီအာနာသိမ့်မှုဆိုတာကျွန်တော်တို့တိုင်းပြည်ရဲ့မိသူတဦးတယောက်အတွက်မှဘဲအဖွဲ့အစည်းတစ်ခုအတွက်မှမကောင်းဘူးဘာကောင်းချိုးကျေးဇူးမှရှိမှာမဟုတ်ဘူးတိုင်းသူပြည်သားအလုံးအဖွဲ့အစည်းအလုံးကိုဒုက္ခမျိုးစုံတောက်တောက်လဲပေးမဲ့အာနာရှင်စနစ်ဖြစ်တယ်ဒီမအားလာအာနာယူဖြစ်တယ်ဆိုတော့ကျွန်တော်တို့ပြောတာဖြစ်ပါတယ်ကြည့်လိုက်ကြခင်ရှင်းရှင်းလေးပဲအခုမြမတက်မတော်အတွက်ရောအာနာသိမ့်ပြီတော့မှသူတို့ဘာကောင်းချိုးရှိတော့တကယ်တက်မတော်သားတွေတကယ်ပြန်စမ်းကြည့်နော်မြမနိုင်ငံရက်တက်ဖွဲ့ဝင်တွေရက်တက်ဖွဲ့အဖွဲ့အစည်းအတွက်ကြည့်မလားရက်တက်ဖွဲ့ဝင်တွေအတွက်ကြည့်လားဘာကောင်းချိုးရှိလဲနောက်ဆုံးဂုံဂုံပြောမယ်ဗျာဒီခိုင်ဖြိုးပါ USDP ပါတီဝင်တွေအတွက်ရောဘာကောင်းတယ်လဲဘာကောင်းနိုင်ငံဝင်တန်းတွေဘာကောင်းတယ်လဲခုတိုင်းပြည်လူမှုစီဝါအကုန်နော်ကမောက်ကမဖြစ်နေပြီနော်အကုန်လုံးနော်အလဲလဲအကွက်ကွက်ကြဆင်းနေဒါဒီအားလုံးရဲ့တကယ်ဇင်းမြစ်လက်တဲ့တရခံက2021ဖေဖော်ဝါရီဒါအာနာသိမ့်မှုကြီးကြောင့်မာလာအာနာယူလို့ဗျာအဲ့ဒီလူတဦးတယောက်အာနာယူတဲ့အတွက်ဒီတိုင်းပြည်ဒီတက်မတော်ဒီရက်တက်ဖွဲ့နော်ဒီနိုင်ငံရေးပါတီတွေအားလုံးအခုလိုဒုက္ခမျိုးစုံရောက်နေတာဖြစ်တယ်အခုဒါပြောခဲ့တဲ့အခုအသက်35နဲ့65ကြားအတင်းအားမှာလက်နဲ့ကန်ရတော့မယ်ဆိုရလေဒါပဲဒါကြောင့်ကျွန်တော်တို့အားလုံးကျွန်တော်တို့အားလုံးရဲ့တကယ်စစ်မှန်တဲ့ဘုံရန်သူကမြမတက်မတော်ရဲ့ရန်သူက PDF မဟုတ်ဘူးအန်ယူဂျီမဟုတ်ဘူးအဲ့ဒီမင်းအောင်လည်းအာနာယူဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ရထပ်ပြောချင်တာဗျာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ရန်သူကဒီအာနာရှင်စနစ်ဒီမဟာလာအာနာယူဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ရထပ်ပြီးတော့ပြောချင်တာဗျာဒါကြောင့်ကျွန်တော်တို့အားလုံးစူးစီးညီညွတ်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့ဘုံရန်သူအစ်အမှန်ဖြစ်တဲ့မဟာလာအာနာယူကိုအပြစ်တိုင်တော်ထုတ်ကြဖို့အပြစ်တိုင်ကျွန်တော်ခြုံငင်းအောင်လုပ်ကြဖို့အခုချိန်ဒီအကောင်းဆုံးအချိန်နဲ့ဖြစ်နေပြီဒါကြောင့်ပြည်သူအားလုံးကလည်းပဲဒီအာနာယူကိုငုံမခံပဲတုံ့ပြန်ကြမယ့်အချိန်ရောက်နေပြီဆိုတာကိုကျွန်တော်ဒီနေ့ရကနေဒါထပ်မံပြီးတော့တိုက်တွန်းစကားပြောချင်ပါတယ်ဟုတ်ကဲ့ပါဟိုပြီးခဲ့တဲ့ရက်ကကိုဒေတာဆန်းကိုကျွန်တော်ဒီဗိုလ်ချုပ်ကွမ်ပေါ်နဲ့တွဲပြီးတော့เนาะရိုက်ထားတဲ့ဓာတ်ပုံလေးတို့ပုံတွေ့လိုက်ရတယ်ပေါ့เนาะဟိုဒါကိုကြည့်ချင်းအဖြစ်အဲကိုဒေတာဆန်းအနေနဲ့လည်းတိုင်းရင်းသားတော်လိုင်းအင်အားစုတွေနဲ့အထီးတွေ့မှုတွေယင်းနှီးမှုတွေအတိုင်းအတာတစ်ခုပါရှိတယ်ဆိုတာကျွန်တော်တို့နားလည်ရပါတယ်အဲဆိုတော့ကဒီတိုင်းရင်းသားအင်အားစုတွေတော်လိုင်းအင်အားစုတွေရဲ့ဒီလက်ရှိဒီຫນွေဦးတော်လိုင်းအပေါ်မှာရှိတဲ့သဘောထားဒါဟုတ်လဲကိုဒေတာဆန်းအဲတွေ့မိသလောက်ပေါ့เนาะကိုဒေတာဆန်းအမြင်ကိုလည်းသိကြပါတယ်။ဘာဖြစ်လို့လဲဆိုတော့တစ်ဖက်မှာကပြောခဲ့တဲ့အကြက်ဖက်စစ်တပ်ရဲ့ lobby တွေကကျွန်တော်တို့ဒီလူဝူတော်လှန်ရေးကိုเนาะတိုင်းရင်းသားတွေနဲ့ကျွန်တော်တို့ဒီပြည်ပမှာရှိတဲ့เนาะဟိုလူမျိုးရေးကိစ္စတွေပေါ့เนาะဒါတွေကိုသူတို့တက်ရှူသွေးခွဲတာမျိုးရှိလာတဲ့ခါကျတော့တကယ်အခြေအနေမှန်ကိုဒါပြည်သူလူထုအသိပေးချင်တာလည်းပါပါတယ်။ကိုဒေသဆိုင်ရဲ့အမြင်လည်းသိကြပါတယ်ခင်ဗျ။ဟုတ်ဟုတ်ကဲ့ပါခင်ဗျ။အဲ့တော့ကျွန်တော်မကြာခဏလေးလူထုကိုတင်ပြပြပါတယ်။ကျွန်တော်ကဒီတော်လမ်းရည်ကြီးကာလမှာကျွန်တော်အဓိကလုပ်ပြတဲ့အလုပ်ကိုပြောပါဆိုရင်ကျွန်တော်ခီးတွေသွားပြတာပေါ့နော်ကျွန်တော်ခီးတွေဒီအချိန်၄နှစ်လောက်အတွင်းမှာကျွန်တော်ခီးတွေအများကြီးရောက်ဖြစ်ပါတယ်ခင်ဗျအဲ့တော့ခီးတွေအများကြီးရောက်ပြတော့ကျွန်တော်ဒါတိုင်းတော်လမ်းဖွဲ့စည်းအပါအဝင်ကျွန်တော်နော်ဖွဲ့စည်းတော်လမ်းရေးဖွဲ့စည်းဒါဆိုကျွန်တော်တို့ DFP2 အစရှိတဲ့ပြပေါ့ခင်ဗျကျွန်တော်လူတွေအများကြီးအဖွဲ့တွေအများကြီးနဲ့ကျွန်တော်အပြင်မှာလူချင်းထိတွေ့ဆက်ဆံွက်ရင်းနှီးကွင်းတွေဒါရခဲ့ပါတယ်ခင်ဗျဒီထဲမှာဆိုကျွန်တော်တို့အခုပြောရတာကချင်နော် KIO KIO အဖွဲ့စည်းကြီးရဲ့ခေါင်းဆောင်တွေပေါ့ဒီကဘာကွမ်မော်တို့အပါအဝင်ပေါ့လာဒူကျွန်တော်တို့ရှမ်းပြည်နယ်မြောက်ပိုင်းမှာအစီဆိုင်ကြတယ်ကျွန်တော်တို့ဟုတ်လားနော်ဒါ PSLF PNL တန်းပလောက်တော်လိုင်းရေးအဖွဲ့စည်းကြီးရဲ့ခေါင်းဆောင်တွေအလားတူကျွန်တော်တို့ဒါနော် MNDJP နော် MNDA ကိုကန်တော်လိုင်းရေးအဖွဲ့ကြီးရဲ့ခေါင်းဆောင်တွေနော်အလားတူကျွန်တော် ULAA နော်အရခတက်တော်အဖွဲ့စည်းကြီးရဲ့ခေါင်းဆောင်တွေအပြင်ကျွန်တော်ဒါနော် Karini နော် OKNDF ခေါင်းဆောင်တွေရောပေါ့ဗျာနော်ချင်းနော် CNF နော်ကျွန်တော်တို့စရှိတဲ့ CDF တွေကျွန်တော်တို့ပြောချင်တာတိုင်းရင်းသားတော်လိုင်းရေးအဖွဲ့စည်းပေါင်းများစွာခေါင်းဆောင်ပေါင်းများစွာနဲ့ကျွန်တော်အပြင်မှာလူချင်းကျေးဇူးတင်ရင်းနှီးခွင့်ရခဲ့ပါတယ်ကျွန်တော်တို့က PDF အဖွဲ့အစည်းတွေကျွန်တော်တို့မြေပြန်ကတော်လိုင်းအဖွဲ့အစည်းတွေဆိုပြောမနေတဲ့ဒေတာအစုံမြို့နယ်အစုံတိုင်းအစုံတို့တောင်ပြောရမှာပေါ့နော်အဲ့ဒီမှာအဓိကပြောချင်တာဒီတိုင်းရင်းသားတော်လိုင်းအဖွဲ့အစည်းကြီးတွေတိုင်းရင်းသားခေါင်းဆောင်ကြီးတွေရဲ့ဒါလက်ရှိကျွန်တော်တို့ຫນွေဦးတော်လိုင်းအပေါ်မှာရှုမြင်ချက်အဲ့တော့ကျွန်တော်မှတ်မိပါတယ်ကျွန်တော် 2021 ကဗျာနော်နှစ်ကုန်ကဖြစ်မယ်ပေါ့ကျွန်တော်ဒါနော်တိုင်းရင်းသားတော်လိုင်းအဖွဲ့အစည်းကြီးခေါင်းဆောင်တော်ဦးနဲ့စကားလက်ဆုံးဒါပေမဲ့ဘောလို့ခါမှာသူပြောဆရာတဲ့ကျွန်တော်တို့တော်လိုင်းအဖွဲ့တွေညာဒီကျွန်တော်တို့တိုင်းရင်းသားတွေဒီအချိန်ကိုစောင့်နေတာဒီအချိန်ဒီကျတော့ဘာချင်းလဲကျွန်တော်တို့မြေပြန်းမှာအထူးကနေကြတဲ့ကျွန်တော်တို့ဗမာတိုင်းရင်းသားတွေကိုယ်တိုင်ဒီအာနာရှင်စနစ်ကိုเนาะအခုလို့ပေါ့ဗျာကျွန်တော်တို့เนาะတွန်းထုတ်ကြမဲ့အချိန်တိုက်ထုတ်ကြမဲ့အချိန်ကျွန်တော်တို့စောင့်နေတာမြေပြန်းမှာနေတဲ့ဗမာတိုင်းရင်းသားတွေကဘာကြောင့်လဲရှင်းကြည့်လေလူဦးရေရလူများစုကိုဗျာဒီနိုင်ငံမှာအဲ့တော့လူဦးရေရအများစုဖြစ်တဲ့ကျွန်တော်တို့ဗမာတိုင်းရင်းသားတွေကိုယ်တိုင်เนาะဒါကျွန်တော်တို့ဒီအာနာရှင်စနစ်ကိုတွန်းထုတ်ကြမဲ့အချိန်ကိုကျွန်တော်တို့စောင့်နေတာအခုအဲ့ဒီအချိန်ရောက်ပြီဗျာဒါကြောင့်ဒီတော်လိုင်းရင်မနိုင်တရားအကြောင်းမရှိဘူးဆိုတော့2021ကတည်းကဒီဝိုင်းတိုင်းရင်းသားအဖွဲ့စည်းခေါင်းဆောင်တွေကဒါပြောခဲ့တာဖြစ်ပါဒ
ဒါကြောင့်အခုကျွန်တော်တို့ဒါနော်ဒီ EAO EU ဖွဲ့စည်းပေါင်းများစွာဆိုတာကျွန်တော်တို့မြေပြမှာအထူးအခြေပြုကြတယ်ကျွန်တော်တို့နော် PDF ဖွဲ့စည်းတွေကျွန်တော်တို့ဒေါ်လာရေးအစိုးရ NUG အစရှိတဲ့ဒေါ်လာရင်းအင်အားစုအားလုံးကဒါနော်တနန်သမ ्या စူးစီးညီညွတ်ပြီးတော့ကျွန်တော်တို့ဒါဘုံရန်သူကိုကျွန်တော်တို့တွန်းလှန်နေကြတယ်ကျွန်တော်တို့အမြဲတမ်းတင်ပြပါကျွန်တော်တို့တိုင်းပြည်ရဲ့ဘုံရန်သူကဘာလဲချင်းချင်းလေးပဲတစုတစ်ဖွဲ့ပဲဒါကအကြမ်းဖက်အခုအာဏာယူထားတဲ့မအားလာအုပ်စိုးစီးပဲဖက်စစ်တပ်နော်ဒီမအားလာစစ်ကောင်စီဒီကျွန်တော်တို့ရဲ့ဘုံရန်သူဖြစ်တယ်ဒီတွက်ဒီဘုံရန်သူအများဆုံးကြာဆုံးဖို့ရအတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုကျွန်တော်တို့ရဲ့ဘုံလုပ်ငန်းစဉ်ကလည်းအင်မတန်ထင်ရှားပါတယ်ခင်ဗျဒါပါလဲဆိုတော့ကျွန်တော်တို့ခုပြောတဲ့စစ်ရေးနီးလူထုနီးတွေနဲ့ပေါ့ဗျစစ်ရေးတိုက်ပွဲလက်နက်ကင်တိုက်ပွဲလို့လည်းပြောလို့ရတာလက်နက်ကင်တိုက်ပွဲဒီဘက်ကလက်နက်မဲ့လူထုတိုက်ပွဲနော် CDN လှုပ်ရှားမှုလို့လူထုအထွေထွေအာဏာဖီဆန်ရေးလှုပ်ရှားမှုလို့နော်လူထုတိုက်ပွဲလက်နက်ကင်တိုက်ပွဲဒီတိုက်ပွဲနှစ်ခုဟန်ချက်ညီညီပေါင်းဆက်ပြီးတော့ကျွန်တော်တို့ဒီဘုံလုပ်ငန်းစဉ်ကိုလည်းကျွန်တော်တို့အတူတူအခုခြိတက်နေကြတယ်ဖော်ဆောင်နေကြတယ်အလားတူကျွန်တော်တို့သွားနေတဲ့ဘုံပန်းတိုင်းကျွန်တော်တို့ရဲ့တူရှုချက်ကလည်းလားရပါလေအတူတူပဲခင်ဗျဘာဒါပါလဲဆိုကျွန်တော်တို့အားလုံးဒါဒေါ်လာတောင်းတာတဲ့တကယ်ငြင်းချမ်းတဲ့နေပြောတဲ့ပေါ့ဗျာနော်ဒါလူပေါင်းအဖွဲ့စည်းအစ်တစ်ခုဒါ ਉਹ ပဲကျွန်တော်နိုင်ငံရေးစကားအရာပြောရင်နော်စစ်မှန်တဲ့ဒါနော်ကိုပိုင်ပြန်ထန်းခွင့်ရှိတဲ့နော်လွတ်လပ်တဲ့နော် Federal Democracy ပြည်တော်စုအစ်တစ်ကြီးပေါ့ဗျာကျွန်တော်ဗျာပြန်ချုပ်ပြောရရင်ဘုံရန်သူတူတယ်ဘုံလုပ်ငန်းစဉ်အတူတူသွားနေကြတယ်ဘုံပန်းနိုင်ငံတစ်ခုတည်းဒီတော့ကျွန်တော်တို့အားလုံးကဒါတလီတဲစီတခီသေးသွားရဲပေါ်ရဲပတ်များအားလုံးပေါ့ဒီတော့ကျွန်တော်တို့ခုနကပြောလို့တိုင်းရင်းသားဒေါ်လာရေးအဖွဲ့အစည်းကြီးတွေအပါအဝင်ကျွန်တော်တို့နော်ဒေါ်လာရေးအဖွဲ့အစည်းအားလုံး NUG အစိုးရအပါအဝင်ပေါ့ဗျာကျွန်တော်တို့ဒီတိုင်းကျွန်တော်တို့အတူတူလက်တွဲချီတက်နေကြပါတယ်ဒါကြောင့်ဒီဒေါ်လာရေးကလည်းဒီအချိန်၃နှစ်ကျော်အတွင်းမှာဒီလောက်ထိခရီးပောက်ခဲ့တာလည်းဖြစ်တယ်ကျွန်တော်ဒီအချိန်ဒီကျွန်တော်တို့မျိုးဆက်အတွင်းမှာကျွန်တော်တို့ရဲ့ဘုံရန်သူဖြစ်တဲ့အာဏာရှင်စနစ်ခြုံငိမ့်ဖို့ရအကောင်းဆုံးအခွင့်အရေးကြီးလည်းဖြစ်တယ်ဒီလိုအခွင့်အရေးမျိုးကျွန်တော်တို့တသက်နှစ်ခါမရပါဘူးအဲ့တော့ဒီအခွင့်အရေးကိုကျွန်တော်တို့အမိရဖမ်းဆုပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့ခေတ္တစနစ်တွေကိုဒါတိစောက်ကြဖို့ဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါဟိုနောက်ထပ်တစ်ခုကတော့ဒီကျွန်တော်တို့တရုတ်နိုင်ငံနဲ့ပတ်သက်တဲ့ကိစ္စပါဟိုဒါကတော့ဟိုကျွန်တော်တို့တော်လိုင်းအင်အားစုတွေဘက်ကလည်းတရုတ်နိုင်ငံပေါ်မှာပေါ့နော်ကျွန်တော်တို့တောင်းဆိုတာတွေရှိသလိုအဲတစ်ဖက်ကဒီအကြမ်းဖက်စစ်တပ်ရဲ့ lobby တွေကြားမှာလည်းကြေကြေပြန့်ပြန့်ကြားရတာဒီရှမ်းမြောက်ဒီကျွန်တော်တို့1027အဲဒီစစ်စင်ရေးပြီးတဲ့နောက်ဒါကเนาะဟိုတရုတ်နိုင်ငံရဲ့ဒါ proxy war ဆိုပြီးဒါသူတို့ဘက်ကကိုပြန်ပြီးတော့ဟိုဒီလိုဝါရဖြန့်မှုတွေဖြစ်လာတော့အဲ့ဒီအပေါ်မှာရောကိုတေဇာဆန်းအမြင်ဘယ်လိုရှိပါလဲခင်ဗျာဟုတ်ဟုတ်ပါတယ်အဲ့တော့ခုနရှေ့မှာလည်းပါခဲ့တယ်လို့ပေါ့เนาะအကိုမေးခဲ့တယ်လို့ပါပဲစေယုစုကတော့ဗျာအခုဆိုသူတို့အခြေအနေမျိုးစုံအကျက်တဲဆိုက်လာတဲ့အခါမှာတော့เนาะဘယ်လိုခေါ်မလဲเนาะသူတို့လုံးမီလောက်ပါပေါ့ဗျာเนาะဒါဝါရမှိုင်းနေတက်နေတာပေါ့เนาะပထမတစ်ခုလုပ်ခဲ့တယ်ဗျာအမျိုးဘာသာသာသနာလူမျိုးရေးဘာသာရေးတက်ရှုသွေးကွက်တဲ့ဝါရမှိုင်းနေတိုက်တယ်တိုက်ဖို့ကြိုးစားတယ်ပေါ့ဗျာနော်အခုတက်တဲ့ဆိုင်ဒီနေ့ပဲကျွန်တော်တို့မန်လေးမှာအခုပဲနေ့လယ်ကနော်ဒီအစွန်ရောက်နော်ဒီဘာဘာသာအစွန်ရောက်တွေတချို့တော့ဒါပြည်သူကခေါ်ရသူတို့နာမည်လေးထဲမှာ9000စားတယ်နော်ဒီနေ့ဒီစင်းတို့ဆို9000 9000ကိုင်မှာကတော့ပေါ့နော်သူတို့တွေအခုနော်လောက်ကျန်ဆန္ဒပြပွဲတခုလုပ်နေကြလေဒီနေ့နေ့လယ်ပဲပေါ့နော်အဲ့တော့ဒါကမြို့ဘာသာတာသနာနှစ်သက်ရှုတွေ့ခွဲတဲ့ဟာနောက်လူမျိုးရေးသက်ရှုတွေ့ခွဲတဲ့ဟာနောက်အခုတခါအခုနော်သူတို့အချိန်လေးဘယ်လိုမှမလာတဲ့အခါမှာပါလေတရုတ်ရဲ့ proxy war ဘာညာကိကွာဒါတွေကပြောချင်တာကဟိုစေယုစုအနေနဲ့ပေါ့နော်ဟိုဘယ်လိုခေါ်မလဲကလင်စီညံစင်ပေါ့ဗျာသူတို့နော်လုံးဝအချင်းနေဗတ်ပေါင်းဆောင်ကအကျင့်တက်ဆိုက်လာတဲ့အခါမှာလုံးမီလောက်ကတည်းရှောက်လို့မခတ်တာကဒီနေ့ခေတ်နှစ်ဆက်တရာသူကျွန်တော်တို့မြန်မာပြည်သူတွေနော်မအဘူးဗျာမတုံးဘူးဗျာမပိန်းဘူးဗျာဒါတွေအားလုံးနားလေဒါတွေအားလဲစေယုစုအာနာရှင်အဆက်ဆက်သူတို့အာနာတက်ဆိုးရှိဖို့ရတဲ့အမြဲတမ်းလှုပ်ခဲ့တဲ့လုံယူလှုပ်စင်နေဖြစ်နေအချင်းနေမကောင်းရင်လူမျိုးရေးဘာသာရေးတက်ရှုဟလာတွေးခွဲမယ်နော်ပြိပခါတွေဖြစ်အောင်လုပ်မယ်ပေါ့ဗျာနော်အလားတူကျွန်တော်တို့ဟဲ့လားနော်တရုတ်စံကျင်ရေးအရင်တော့ဆိုတော့ဒါ time ပေါ့ time စံကျင်ရေးဆိုတာလေးနဲ့လုပ်တယ်ပေါ့ဗျာဘာဖြစ်တာဒါတည်းကအာနာရှင်ရဲ့လိုဟုတ်လို့စင်နေပဲဒီနေ့ကျွန်တော်တို့ပြည်သူတွေကဗျာဒါတွေနဲ့ပတ်သက်ရင်တော့ချက်ဆိုနှစ်ခွက်ကမိတောင်နေပြီးသားတွေနော်အဲ့တော့ဗာလေအခုတရုတ်ပြောချင်တာဒီအာနာရှင်စနစ်ကိုစံကျင်ခဲ့တယ်ဆိုတော့တော်လန်ခဲ့တယ်ဆိုတော့ဒီတိုင်းရင်းသားတော်လန်ရဲ့အဖွဲ့အစည်းကြီးတွေဆိုတာလေမနေ့တည်းကမှပေါ်ပေါက်လာတာမဟုတ်ဘူးနော်နှစ်ပေါင်းများစွာနှစ်60နှစ်80နှစ်40နှစ်50ကြတဲ့ကနော်ကျွန်တော်တို့ဟဲ့လားဒီအာနာရှင်စနစ်ခြုံငင်းရေးအတွက်ဒါကျွန်တော်တွန်းလှန်ခဲ့ကြတယ်ဒီနေ့ကျွန်တော်တို့ပြည်သူတွေပြောရရင်ဗျာကျွန်တော်တို့ကျွန်တော်အနေနဲ့ impact ကျွန်တော်ကဂုံယူတယ်ကျွန်တော်တို့ပြည်သူຫນွေဦးဒေါ်လာအကြီးကြီးကကျွန်တော်သိရနော်ကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်ဘယ်ပြည်ပနိုင်ငံဘယ်ပြည်ပအဖွဲ့အစည်းရဲ့နော်ကျွန်းဆွဲရကနေတဲ့လက်ဝေကံသူတို့ထောက်ပံ့ကူညီလို့နော်ခကြီးရွှေ့နေတဲ့ဒေါ်လာရင်းမဟုတ်ဘူးပြ impact မုံမြတ်တယ် impact တန့်စင်ကိုထူကိုထဒေါ်လာရင်းကိုဒူးကိုချွန်ဒေါ်လာရင်းဖြစ်တယ်ဒီနေ့ကျွန်တော်တို့ဒေါ်လာရင်းမှာအဓိကသုံးဆွဲနေတဲ့ငွေကြေးရံပုံငွေအားလုံးဒီကျွန်တော်တို့ပြည်သူလူထုရဲ့ချွေးနှဲစာကနေထောက်ပံ့ကူညီလူဒန်းမှုတွေကနေလာတယ်ဗျနိုင်ငံတကာရောက်မြန်မာပြည်သူတွေရဲ့နော်ခွင့်နေစာအနေပြီးကျွန်တော်တို့လာတယ်ဗျဒီထက်မုံမြတ်တဲ့ဒေါ်လာကြီးဘယ်မှာရှိတော့မလဲဗျအဲ့တော့ပြောနေတာဒီကျွန်တော်တို့ပြည်သူຫນွေဦးဒေါ်လာကြီးကြီးဒီတရုတ်ရဲ့ဟဲ့လားနော် proxy လည်းမဟုတ်တယ်လို့အမေရိကန်ရဲ့ proxy လည်းဖြစ်စရာအကြောင်းမရှိဘူးဟဲ့လားထိုင်းရဲ့အဝါလည်းဖြစ်စရာအကြောင်းမရှိဘူးအဲ့တော့ကျွန်တော်တို့အားလုံးက
ခုနပြောတဲ့ကျွန်တော်တို့တိုင်းပြည်ရအဓိကတကယ်စစ်မှန်တဲ့ရန်သူဖြစ်တဲ့အာဏာရှင်စနစ်ခြုံငင်းကြီးအတွက်ကျွန်တော်တို့ပြည်သူအားလုံးရဲ့ထောက်ခံပူးပေါင်းပါဝင်မှုနဲ့အတူရှေ့ဆက်ကြည့်တဲ့နေကြတာချင်းဖြစ်တယ်အလားတူခုနပြောခဲ့တဲ့လူမျိုးရေးဘာသာရေးတက်ရှုနော်သွေးခွဲမှုတွေပေါ့ဗျာကျွန်တော်တို့အများကြီးပြောကျွန်တော်တို့တိုင်းပြည်ဆိုတာပြည်တော်စုနိုင်ငံတစ်ခုဖြစ်တယ်လူမျိုးပေါင်းစုံအတူငြိမ်းချမ်းစွာရှင်တွဲနေထိုင်ခဲ့ကြအခုမှမုန်းနေပေါင်းများစွာဘာပြဿနာမှလည်းမရှိဘူးအေးပြဿနာဖြစ်တယ်သိကြတယ်အဲ့ဒါအခုစစ်အုပ်စုအာဏာရှင်တွေရဲ့နော်ခုနကပြောတက်ရှုသွေးခွဲဝါဒဖြန့်မှုတွေကြောင့်ကျွန်တော်တို့ပြည်သူလူထုကတော့အားလုံးချစ်ကြည်ရင်းနှီးစွာနေပေါင်းများစွာဒီလိုပဲနော်အေးတူပူမြတ်နော်ကျွန်တော်တို့နေခဲ့ကြတယ်ဒီအတွက်အားလုံးကိုဒန်းလူရည်သူရှိတဲ့ခုနကပြောခဲ့တဲ့ကိုပိုင်ပြဌာန်းခွင့်နဲ့ကိုပိုင်အုပ်ချုပ်ခွင့်ရှိတဲ့ Federal စနစ်နဲ့တည်ဆောက်မှလည်းဖြစ်တယ်လူများစုကလည်းလူအ ਨੇ စုကိုပိုကြเสียအကြောင်းမရှိဘူးကျွန်တော်တို့အနေနဲ့เนาะဒါဒီအားလုံးဒန်းညီကျွန်တော်တို့เนาะသွားကြမယ်เนาะကျွန်တော်လူခွင့်ရေးเนาะဒါလူကုန်ဒိတ်ခါနဲ့ပြည်ပြည့်စုံတဲ့နိုင်ငံတစ်ခုကိုတည်ဆောက်ကြမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အားလုံးဒီတက်ရှုသွေးခွဲမှုတွေကိုနားယောင်เสียအကြောင်းလည်းမရှိဘူးဘယ်ပြည်သူကမှနားမယောင်ပါဘူးเนาะအဲ့တော့တို့တွေကစူးစမ်းနေကြတာပေါ့ဗျအဲ့တော့ပြောချင်တာဒါဒီကတော့အားလုံးပြောရရင်မင်းသားကြီးမလုပ်ရတဲ့အဆုံးဗာလေပမာကြီးကိုခုခွဲမဲ့အကြံတွေပါเนาะကျွန်တော်တို့ဒါကြွမနိုင်လို့ကြီးကိုမင်းနဲ့ရှိုးဖို့စူးစမ်းတဲ့အကြံလေးဖြစ်တယ်ကျွန်တော်တို့အနေနဲ့နော်နားယောင်စရာအကြောင်းလည်းမရှိဘူးနော်ဘာမှအကြောင်းမရှိကျွန်တော်တို့လက်ရှိသွားနေတဲ့ဒေါ်လာရင်းခရီးကိုဒီအချိန်တိုင်းနော်ဒီအချိန်တက်တင်ပြီးတော့ဆက်သွားကြဖို့ပဲဖြစ်တယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့ပါဟိုကိုဒေသာဆက်ပြီးတော့ဟိုဖြည့်ဆွတ်ပြောချင်တာရှိရင်ပြည်သူကိုအတိပေးချင်တာရှိရင်လည်းဆက်ပြီးတော့ပြောပြပါဦးခင်ဗျဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒါရှေ့မှာလည်းတင်ပြခဲ့တယ်လို့ကျွန်တော်တို့ဒီဒေါ်လာရင်းကြီးအခုလိုအချိန်3နှစ်ကျော်ပြောမှာဒီလောက်ထိခရီးပေါက်ခဲ့တာကျွန်တော်ပြည်သူလူထုအားလုံးရဲ့တဦးတယောက်မကျန်လက်တွေ့ကြကြတော်လန်ရေးမှာပူပေါင်းပါဝင်မှုကြောင့်သာဖြစ်ပါတယ်ကျွန်တော်တို့ခံယူတာကပြည်သူအားလုံးတော်လန်ရေးသမားဖြစ်ပါတယ်ဒီစားတင်ပြပါမယ်တနက်ကင်တိုင်းမှာလက်နက်ကင်တိုင်းမှာတော်လန်ရေးသမားမဟုတ်ပါเนาะတော်လန်ရေးနယ်မြေတော်လန်ရေးဘက်ကစုံဖို့ထွန်းထွန်းနယ်မြေမှာနေနိုင်မှတော်လန်ရေးသမားမဟုတ်ပါဘယ်နေရာမှာပဲနေနေเนาะအသက်အရွယ်မယူကြားမှမယူပြည်သူတဦးတယောက်မကျန်တော်လန်ရေးသမားဖြစ်ရပါလိမ့်မယ်ဖြစ်ဖို့လိုပါတယ်ခင်ဗျဒီသူဒီဒေါ်လာရေးမှာဟာလားအားပေးသူဝန်ရံသူထောက်ဖို့လက်ခုပ်တီးသူဒီအစ်စ်မကပါပြည်သူကိုယ်တိုင်ကဒါကျွန်တော်ဒေါ်လာရေးသမားဖြစ်တယ်အဲ့တော့ဒေါ်လာရေးမှာကြာရကန္တာနိုင်ရာတာဝန်ကိုအစွမ်းကုန်ထမ်းရွက်ကြဖို့အချိန်ကြပါပြီကျွန်တော်တို့အားလုံးအမိမိနိုင်ရာတာဝန်ကိုတက်ဆုံဖွင့်ရွက်ကုန်လွှင့်ပြီးတော့ထမ်းရွက်ရမယ့်အချိန်ရောက်ပြီကျွန်တော်လက်ရှိဒေါ်လာရေးအချိန်ကိုအမြင့်မားဆုံးလွှင့်ထူကြဖို့အချိန်လည်းရောက်ပြီဒါကြောင့်ကျွန်တော်တို့ပြည်သူအားလုံးဒီအာဏာယူကိုငုံမခံပဲစွမ်းကုန်တုံ့ပြန်ကြပါစို့လို့ပဲပြောကြချင်ပါတယ်ခင်ဗျရတော့ဘုံအောင်ရကျေးဇူးတင်ပါတယ်ကိုရီသာသန်အခုလိုကြေကြပြီးတဲ့အတွက်ဟုတ်ကဲ့ကျွန်တော်လည်း PPTV ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ